ကရင်ပြည်သူတွေအတွက်လူသားဆန္ဒအကူအညီတွေပေးနိုင်ဖို့နယ်နိမိတ်ချင်းထိစပ်နေတဲ့ထိုင်းနိုင်ငံနဲ့ညှိနှိုင်းဆွေးနွေးမှုတွေလုပ်နေတယ်လို့ကရင်ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီကနေသိရပါတယ်။မြန်ကြီးသတင်းပေးပို့ထားတာပါရှင်။ ကင်းနီ ပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးနိုင်ဖို့ထိုင်းနိုင်ငံနဲ့ညှိနှိုင်းဆွေးနွေးမှုတွေစလုပ်နေပြီးတဆင့်ပြီးတဆင့်ကောင်းမွန်တဲ့လူမှုဆက်ဆံရေးနဲ့စီးပွားရေးတွေတည်ဆောက်နိုင်မှုမျှော်လင့်တယ်လို့ကင်းနီ ပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ တိုင်ပွဲတွေကြောင့်နေအိမ်တွေမိလောင်ပျက်စီးရတာမြေမြောင်းမိုင်းအနေအရာတွေရှိနေတာတွေပြင်စစ်ကောင်စီရဲ့လေကြောင်းကနေပုံကျဲမဲ့အနေအရာတွေလည်းရှိနေသေးပဲဖြစ်ပါတယ်။ကင်းနီပြည်သူတွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေပေးနိုင်ဖို့ညှိနှိုင်းဆွေးနွေးမှုတွေရှိနေပြီးတပတ်နိုင်ငံရဲ့အစီအစဉ်တွေပေါ်မူတည်ပြီးညှိနှိုင်းဆွေးနွေးမှုတွေဆက်လုပ်နေတယ်လို့ကင်းနီပြည်ဂျာကာလာအုပ်ချုပ်ရေး
hu lan chang ri ku ro hu lo lo se ti ti cha ro hu ma cha ya de bo no hu humanitarian corridors ro ta yin phe ka le hu hu season tha ra shi de ai di ni tha bo ma chi pi no ma chan ro a ni nai su ni ni ja ba le bo ta nai nga ha pi ka le match la de ma be တိုက်ပွဲတွေပြင်းထန်နေတဲ့ကရင်ပြည်နယ်ကပြည်သူတွေကိုစစ်ကောင်စီချက်ချင်းကြီးဖွဲ့တွေကတဆင်လူသားချင်းစာနာမှုအကူအညီတွေပေးခဲ့ပါတယ်။ကရင်ပြည်နယ်အတွက်တော့လူသားချင်းစာနာမှုအကူအညီတွေကနေတဆင်ပြီးတဆင်ပိုကောင်းတဲ့လူမှုစီးပွားတိုးတက်မှုတွေရှိလာဖို့ကြိုးစားနေတယ်လို့ IC ထွေထွေတွင်းရင်းမှုခုပလူတွေကပြောပြပါတယ်။ကျွန်တော်တို့ကရင်ပြည်အတွင်းမှာရှိတဲ့ဒီပြည်သူတွေပြည်သူလို့ပြောတဲ့အခါစစ်ရှောင်ဟိုဝဲပြပြဟိုအားလုံးလို့ပေါ့နော်အားလုံးပါဝင်ပြည်သူတွေအတွက်လူအပ်တဲ့ဒီလူသားချင်းစာနာထောက်ထားမှုအကူအညီတွေကဒါအရေးကြီးတယ်ပေါ့နော်တစ်ဖက်ဒီထိုင်းနိုင်ငံရဲ့ဒီဟိုအကူအညီပေးနိုင်မှုကလည်းဒါအင်မတန်အရေးပါတယ်ပေါ့လေအဲဒီလိုတော့ဟိုဆွေးနွေးမှုတွေနောက်ဟိုပုံမကောင်းမှုနဲ့ဆက်ဆံရေးတွေတိဆောက်ခြင်းအပြင်ဒီလူထုတွေအတွက်လူအပ်တဲ့ဒီအကူအညီတွေကိုကျွန်တော်တို့ဒီတစ်ပုံပြီးတော့မှအာရနိုင်တဲ့အနေအထားမျိုးတွေနောက်ဟိုတဆင်ပြီးတော့မှတဆင်ပေါ့လေဒီတစ်ဟိုကောင်းနိုင်တဲ့လူမှုဆက်ဆံရေးနဲ့တူလူမှုစီးပွားရေးတွေလည်းပို့ပြီးမှတိုးတက်ကောင်းမွန်လာဖို့ကိုကျွန်တော်မျှော်လင့်တယ်ကြိုးလဲကြိုးစားနေတယ်ဆိုတာကိုပြောချင်ပါတယ်ဗျမြန်မာနိုင်ငံတဝမ်းမှာအိုးမဲအိမ်မဲနေရစွန့်ခွာသူ2,300,000လောက်ရှိပြီးအဲ့ဒီတွေက2,400,000ဟာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာမှအိုးမဲအိမ်မဲစွန့်ခွာခဲ့ရတဲ့အကြောင်းကို UNOCHR ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ကျွန်တော်အမြတ်ကြီးပါခင်ဗျာ